ยี่เดี๋ยวมองดีเนี่ยจ้ามาลุกไปจูซ่านี่ป่ะจูซ่าไม่เลยกูอ่ะมีตาสุชื่อเหรออ่ะเอาไปเลยมีตาสุชื่อเหรอมีตาสุชื่อปูจูซ่ามาบ่กูอ่ะไอ้บ่ปองซิงน้องนี่อ่ะตัดลาไปซะจูซ่าจูซ่าหอบป่ะอ่ะเสียอีเนี่ยลุกจูซ่านี่ป่ะทีนี้บาจะขึ้นเนี่ยจ้าลุกไปจูซ่านี่ จูซ่าอ๋อมีตาสุยีสุอ๋อปู่อีรอลูลูปู่ยื้อโดมาหมอบมาลูปู่หลอกพี่อ่ะดิอะไรพี่เชมีอยู่แน่เลยบ่ต้องอยู่ไกลโดเลยเออดีบักกาละมากงเซนตัวเลยยังไม่ทันมีตะละเลยเสียยะยังไม่ทันมีตะละอ๋อดีบักกะก็วนนั้นเดียวอกูเฉินนี่มาอ๋อเปียสากะซาออกมาตาวันท้านซองนี่ไม่ผิดสลอกล้าซาเลยเนี่ยตาวันท้านซองนี่พี่อะซ้อ ปีดูบ่ไม่ยัดดีเด้วันนั้นนี่เฉินนี่เนี่ยบาเปียวเสียอีสุเด้จองตีอะหลอกโหอัจฉาเส้นตาตมีเด้จนเลยอัจฉาเส้นตาตมีเด้เอ้อจองโนอภิรีลัทธะก็ลาซาเน่ดิอกูดิบักกะก็ลาซาเน่ชินจีไล่มาสุงวยตันโพอ่ะอิมตันกว่าเลยเด้ครับเด้จนเราตะทองโกอ่ะ60กูหลอกมาอ๋อจนเราเนี่ยโหวนจินลาซา ချိန်ကန်ပေါ့နော်ဟုတ်ပစ္စည်းဟောတတလာစာလာစာ450ဟာဆယ်အော်ဒေးစာ50အဲကျွန်တော်အဖေကအဲ့ရှင်ဆိုရှင်း50ပေါ့အော်ရှင်း50အဲလာစာ450နဲ့ဟိုစီးစင်းနဲ့တုံးမဲ့ဆိုရင်တော့အဲ့ခက်ကတော့လောင်းငါတယ်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ဒီ960ကိုပြီးတော့2000ပေါ့2000ခုနှစ်ဟာလာစာ450နေပြီးတော့အဲလာစာ1000ရတော့တိုးသွားတော့ ไอ้เจ้าน้องล่าสัตว์เลี้ยงงาเสียยาได้เชิงว่าตะแท้โหวนได้หรือว่าไอ้เจ้าน้องโกสวยงาสัตว์เดียวไปสิโอเคงาสัตว์เดียวกูว่าต้องน่าเราสู้อ่ะฮะตะแท้โหวนได้ตัวไม่ใช่ตลอดไปอ๋อเออบ้าจังเลยสอดีล่าสัตว์เนี่ยโหตรองๆโหล่าสัตว์เลี้ยงงาเนี่ยล่าสัตว์เลี้ยงงาเสียเนี่ยตะแท้โหเต็มหวนจ๋าดิอ๋อ1000กว่าผิดได้เฉยจ๋ามาล่ะนั่นๆดิเนี่ยตอกช่องหวนน่ะอ๋อคุณน่ะตะแยกกูโหปลุกเปล่าเลยอะยาว เออว่าบ่เตียจอลောက်တောင်ကာတုံးစီနဲ့တော်တော်ပြီးဟောပါလာစာထောင်း900ဆိုအဲ့ဒီအချိန်ကကိုစပ်ကိုတို့ဘာလို့ခုနှစ်အချိန်မှာကျွန်တော်တို့ဒီရန်ကုန်နဲ့မန္တလေးလောက်တာအလောက်ကင်ဟုတ်ကဲ့ရှိတာပေါ့เนาะတခြားနယ်ဒေသတွေမှာလောက်ကင်ဆိုတော့ဘာမှမရှိလောက်ကင်ရှားပါတဲ့အတွက်ကြောင့်လာစာထောင်း900ဖြစ်တဲ့အချိန်မှာတထဲဝင်လာကြတာပေါ့အော်အော်အဓိကဆိုလိုချင်တာကတော့ ญาติอเปญอ่ะลောက်ขะลาซาเนี่ยไม่ลောက်งาได้ลောက်งาเฉยมาลาซาท่องงาဖြစ်တဲ့เฉยมาสุเปียงบีဝင်ลาတာဟုတ်ကဲ့ဟုတ်တကယ်တော့ท่องงาဖြစ်ပြီ2000ခုနှစ်มาပဲไอ้มากုံซีนุ้งนี่อ่ะยันตัดပြီးတော့ဟိုဟာပေါ့မလာซาပြန်ပြီးတော့မလောက်တော့ဘူးเนาะအဲ့ဒီเฉยတော့ဆိုခုနလိုဘယ်လိုပြောရမလဲအလောက်ไก่တအားช้าနေတဲ့เฉยကျတော့ဒီဟိုကန့်ตัดထားတဲ့အတက်ပေါ့ကျွန်တော်တို့ဒီတထဲဝင်တထားလွင်
မှာခုနအသက်လိမ်ပြီးဝင်လာတဲ့အဖြစ်မျိုးအပြင်းမှာအပြင်းမှာတော်တော်ဝေကြီးရှားပါလာတာရှားပါပြီးတော့လောက်ကန်ရှားပါလာမရှိလို့ပေါ့လေအဲ့လိုဖြစ်လာပေါ့ဟုတ်ဟုတ်အခုဖြစ်လေအဲ့တိုင်းပဲပေါ့နော်ဟုတ်ဟုတ်ဒီကုန်စည်နှုန်းတွေကအစမတန်းကြီးလာတာကြီးလာကြီးလာတဲ့အခါကျတော့ဝင်ငွေကဟိုဘာမှမရှိဝေတန်ကြီးလာကြတာပြည်သူတွေကအပြင်းမှာချောက်ဝေးစားတော့တာမလွယ်ဘူးပေါ့နော်မလွယ်တဲ့အတွက်ကြောင့်အခုချွေစည်းတွေပါကြီးဆိုရင်ခုပါ340ကျော်50နီးနီးဖြစ်တာကျွန်တော်ဝင်တော့ဆိုရင်350ခင်မှာချွေစည်းကတစ်ချက်သားမှာကျွန်တော်တို့9000ပဲရှိဩဟုတ်ဟုတ်ချွေစည်း9000ပဲရှိအဲ့ကနေပြီးတော့တဖြည်းဖြည်းတက်လာပေါ့ညီမရဲ့ငွေတန်ကြီးကဒီဟိုဘယ်လိုပြောမလဲအရင်တော့ဆိုကျွန်တော်တို့ထိုင်းနိုင်ငံတို့ဘာတို့ရဲ့အထက်မှာညီမနိုင်ငံငွေကြီးကခုနောက်ပိုင်းဆိုတော့တော်တော်အစပေါင်းအခုဆိုရင်ဟိုဘယ်လိုပြောရမလဲထိုင်းဘက်1000ဆိုရင်မြန်မာငွေဘယ်လောက်ပဲ3000အဲ3000ကျော်ပါ3000ကျော်ကျော်လောက်စားပေါင်းနော်ဟုတ်ကဲ့အများကြီးกว่าဟာပါဟုတ်ဟုတ်ရေရှည်ဆိုရင်တော့မလွယ်ဘူးမလွယ်ဘူးအဲ့တော့ကျွန်တော်ဟိုကလောက်ကောက်ပါဗျာ
东单里单老家的这道皮啊的啥的几种吧啥的几种好嘛大王家是大家说哎呀过当的家不到我妈咪的也别那的班牙呀我妈妈会里单没事班牙呀我里单我班牙呀我拿到脚呢妈妈会单不住的龙啊龙啊我别死我的单一大一片的大王家 OK你们因为单机家来了，就那家屋了，他们屋的超市那库内，那摆货，那地库地屋内位，那个爸爸他的，帮他的。是搞的了，天哪，那就打理不来了。地方啊，不是他屋的，被房东买了。哦，屋内也也开房呗，你来东来。哦，好好是。啊，那你过路屋啊，哦，谁也查身单的，过来查身单的。你哩嘞，车子打得没变嘛？你，可能骨头啊，肚皮了他个，骨头皮了他个，的拉伤了，工资弄的，对不起，工资弄涨的比较的，所以呢，可能自家哩变啥比较呀？哦，可能这趟我啊，确实呢，那白毛的，内温开开嘛，内温啊，你比如可能可把帮白嘛，帮其他的不是你。变比较起来了，喏，哎个哎个，老白妈妈就那路，地，你妈我也担心，滴滴答答加来嘞，哎哩老白妈妈七十七，哦，七十七也可以批点钱嘛，啊，没批钱啊，罗三十八嘛，就那路八十岁了是，好，八十，哦，八十岁批点钱嘛，三十八退休得多，三十八我，十几批多了，哦，十几批点钱嘛，比度里啊，三十三。龙王不是，不是的，他叫叫那罗地库那，有龙王的话的啥来标，来标那样吧，对吧？库那罗，因为那山坡的高，叫那罗地，我十八，不罗标么嘞？我别的就山里不是的，山路的山里不是的，不是的了的，叫那罗松哦，我叫棉布了，棉布的，哎松嘞，特别的标准特别了，阿罗，桃花，桃花，桃花，哎，看这多米松嘛。哎，哎，有啥？吃啥了？吃啥了的？我山路有了么？贵过呗？你标标山是了，也不啷看了。啊，那有的皮都的呀，啥嘞？那我小时候，就那石块他们路过。啊。山我山我们山那路石块哦。好。石块哦，我吃不着嘛。可能我就那路白水不白水，野水不着。哎，的石块他们那路，不管是为什么，看不着，挨不着，那就西那山那路。三米了，那没有沙的，比如的呀，老铁，七十七嘛，都压比较比较。啊，我看不啦，新人看不啦。好的好的。啊，家人的苦劳就那家务的哩，三十米不能接，新人刚我撇手里的，哎，那家人的苦劳。我接的嘛，我就那对呀，我哎，我接比嘛少接的。好好好。啊，那不完没有的，撇多了。哎，你起码适当的呀，可能拉啥偏哦，可能走路也得适当的也打的米。我喏，伊眼呢也贴过，这也过算十比六的，压的，压的。我今朝路边大叔说，眼要撇点多少？说得老三压的说，十眼比六十，比六十，咱们今朝路个六十，比六十么高呢？么高，么高呢？俺们就困难了。哦，不如表么嘞？三的呀，眼一撇的呀，第拉萨，首要问题的呀咯，就是有三的哦，拉萨哦，老眼的话喏，问题首要问题爱多。还没比度的呀，啥子也没事，啥子也没事那边，可能路，就那路地，牛是不好不？啊，当路来的嘛的，就那路坡里说当路来的嘛的，地牛是不好，我死了，牛是不好，山坡牛是不好，我死了，没死的，没死的谁嘛呗？哎，可能路，地收呀，哎，都啊地，那弯路，到小毛那单锤路，现在现在做单锤路把路撇断了，你带一个哦，对吧？我带那谁路？苏窑断呀，十八点那时候断呀。地苗子巴了，我们洗吧，我说的嘛，不露露，晒一下洗嘛嘞，好了嘛，晒一下我们洗点洗嘛，外头啊，第一个我点那时候蛋白的，蛋白比较，第三十八嘛断哪路线？正点。哦。下那时候，下那时候，直接一看。哦。一看个。哦。直接哎，是这个一点咯。哦。再比较嘛，这秋笋我的一看嘛，照路，洗的嘛，可能暖腰。哦，那个羊，然后比如路，对应的话，安南县，安南县，那太干了，安南县，那太干了，七十县那块羊嘞，就那家务那些，下比较多的，下路的
ီလေဒီဟိုတော့မှစစ်တပ်ကထပ်သိမ်းသွားလိုက်တယ်သိမ်းတာပေါ့အဲ့မှာလည်းညီလေးကတခါထပ်ပြောမယ်အဲ့ဒီ60ချက်နောက်ပိုင်းမှာဒီတန်းရွှေအစိုးရလက်ထက်မှာတနိုင်ငံလုံးအတိုင်းတာနဲ့ခုနကမြေဒီလေဒီသိမ်းတာပြီးနေမြေလေဒီမဟုတ်ဘူးပတ်စံလေပြောင်းလိုက်တယ်သိမ်းလိုက်တယ်ဟုတ်တယ်တချို့ဆိုဟိုပြောမှာဆိုဗျာယူပါယူယူပါကြတယ်အဲ့လိုအဲ့လိုကြားဘူးတာလေရှူကောင်းဖြစ်ဆိုအဲ့ဒါပေါ်အဲ့ဒါကတော့ဟိုအရင်တော့ကျွန်တော်တို့25ချက်တန်းတော့45ချက်တန်းတော့55ချက်တန်းဟုတ်တယ်ဗျာ55ချက်တန်းတော့အဲ့လိုလေးတိန်းတာပေါ့နော်ဟုတ်တောက်လျှောက်ဒီပြည်သူတွေကပိုက်ဆိုင်မှုတွေခုနပတ်စံလဲငွေကြီးလဲဟိုတိန်းခံရတယ်ဟုတ်ကဲ့နောက်တစ်ခုကခုနလဲမြေတွေတိန်းခံရတယ်ပေါ့နော်ခုနဒီစပားမသွဲနိုင်လို့ရှင်လဲကြိမ်တန်းတွေရိုက်ခံရတာမျိုးတွေပြည်သူတွေကလှိမ့်ပြီးခံခဲ့ရတာ60ချက်နောက်ပိုင်းမှာပေါ့နော်ဟုတ်ဟုတ်အဲဒီခုနကျွန်တော်တို့ဟိုလဲတွေတိတ်ခံရတဲ့အတွက်ကြောင့်အလုံးလက်မဲ့တွေဖြစ်ကုန်ကြ။အာအလုံးလက်မဲ့တွေဖြစ်တော့တချို့ကအခုတက်သေးကိုရောက်လာတာပေါ့နော်အဲအဲ့လိုနီးနေပဲဒီကောင်တွေတက်သေးကိုဟုတ်တယ်ဟုတ်တယ်ဟုတ်ဟုတ်အခုအခုလည်းအဲ့တိုင်းပဲပုံစံလက်ရှိပဲဟုတ်ကဲ့ဟုတ်ကဲ့ဗျာ60ချက်နောက်ပိုင်းကပုံစံမျိုးပဲပေါ့ဗျာအခုကတကယ်ကျင်းတဲ့ချက်တွေပြည်သူတွေကဟိုတေးရှိရင်ဆိုင်နေရတဲ့အချိန်မှာပဲအတင်းစမှုခံခိုင်းတာမျိုးပေါ့နော်ဟုတ်ကဲ့ဟုတ်အဲ့လိုဒီပြင်လာကျွန်တော်တို့ကြားဝင်ပါတယ်ဟာတာလေးတခုပေါ့နော်ဟိုဗိုက်စာတည်းလားထမင်းငတ်တော့အဲ့လိုရှေ့မှာတန်းစီနေကြစစ်စလုံးလေးတွေကမ်းမျိုးပေါ့နော်အဲ့နဲ့ဝင်ပြီးတော့တန်းစီလိုက်တာအဲ့ဘယ်ဟုတ်လို့စစ်တပ်ကဘာလိုက်ကထမင်းကျွေးနေတယ်တခါတည်းစစ်သားဖြစ်တော့အဲ့လိုမျိုးပါတရားလားဟိုအရင်ဆုံးတန်းစီရတယ်ဘာမှမရဘူးအဲ့ကျွန်တော်ဒီလေအဲ့ဒီရှီလင်းရှင်မြန်တခုပါပေါ့နော်တရင်တခုပါပဲနောက်ချိုဘက်ကအတရင်ကဟောဗောစတာဟောက်တော့ဘောအဲတော့ကကျွန်တော်ကသူ generation နည်းနည်းလေးกว่าပါတယ်ဟုတ်လားအဲ့လိုกว่าတော့အဲ့လိုအဖေတို့ကတောင်းဆိုပြောပြလစာမှာရတာဘယ်တော့600 900 600 900ဟောအဲ့ဒါဟိုမှာလစာမလောက်ဘူးဗောနော်မလောက်တော့ဘာလောက်ရလဲဆိုတော့သူတို့အဲ့လိုစိုးစံမှာတွားပြီးတော့အဲ့လိုစာသွားတင်တာလို့ရတဲ့ပတ်စံလေးနဲ့အဲ့လို outside ဗောနော်ရတဲ့ပတ်စံနဲ့၃00အဲ့ဒီလုံးကစားရခတဲ့နာမတော့2000ကျော် 3000 ကျော်လောက်ရရလို့ပြောရတယ်။ဒါအချိန်ပိုင်းလေးတင်တာ။အဲလိုမျိုးเนาะ။ဟိုတချို့တွေဆိုရင်တစ်ခါလေးတစ်ခါတော့မှအဲလိုမမက်ရရအမေပြောပြဘူးပေါ့နော်။ကြာပါပြီ။ငငယ်တော့ပြပြဘူးပေါ့။အဲလိုလာကုန်ပြက်တုံးလက်တုံး23ဆိုတော့လာစားပတ်စံကအဲလိုတော်တော်ပြက်သွားပတ်စံနေပါရဟိုသူ့အတူအဲ့ခေကာလာရတော်တော်လေးကိုဆူးချန်ရွှေတာနိုင်မှလာဟိုလူတန်းစီနေတယ်နော်။အဲတော့ကလာစားထုတ်ခံပြီးပေါ့နော်။ဘာနဲ့ဆောင်တော့ဆံမရှိလို့ဆိုပြီးတော့ပြောင်းမှုလေးတွေပြုတ်ပြီးတော့ကျွေးရတဲ့အနေအထားမျိုးသိရမလားအဲ့လိုငါသားဘာနဲ့စားလဲပေါ့နော်အဖေပြန်လာအပြောင်းမှုပြုတ်ပြောင်းမှုပြုတ်အဲ့တော့အဲ့ပေါ့အာလူပြုတ်အာလူပြုတ်ဆိုတာအဲ့လိုမျိုးပေါ့နော်အဲ့လိုပြောရအဲ့နဲ့ဘေးအိမ်ကကလေးတွေဆိုလို့ရှိရင်အဲ့လိုပဲဗျာသူကဘာစားရလဲဆိုတော့ဆက်ဆော့ပြောသလိုပဲသူကဆံနေရလို့ပြတ်သွားတော့ပြတ်သွားတော့ဒီတက်လေတွေပါရေးပြီးသွားနေရမှာအဲ့လိုဆံစည်းလေးတွေလိုက်တော့ဟုတ်လိုက်လိုက်ကိုအဲကောင်းတော့ပြန်ထောင်းပါပြန်ထောင်းပြီးတော့အဲဟင်းမရှိတော့ဘာနဲ့စောင်းတော့အဲကလီမာလေးကြီးကတော့စားလေးပြူစာအဲဒီဘက်ကအမေတို့ကနှမ်းမိအောင်တော့ဘိုင်းရင်စားလဲဆိုစားပြူဟင်းဆိုအဲအဲ့လိုမျိုးလေးကြီးပါကျွန်တော်တို့အဲ့လိုကြားခဲ့ရအောင်နော်အဲခေတ္တကဟိုတချို့တွေအဆင်ပြေတဲ့ဘဝတွေလည်းရှိတယ်ဗျာအဆင်မပြေတဲ့ဘဝတွေကလူမသိဘဲနဲ့ချီအဲခေတ္တကပေါ့နော်အဲ့ခေတ္တကဥလောက်လဲခေတ္တကမပွင့်လင်းသေးဘူးလေပြိနှိတ်တယ်နှိပ်စက်တယ်ဆိုတာတွေကပြောပြရင်တော့အများကြီးပဲတဲ့ခေတ္တကအဲ့ဒါအပြင်ဟုတ်ဒီအစိုးရဝန်ထမ်းတွေပေါ့နော်ဒီခုခုနပြောတဲ့လာစာ450ကိုဆိုရင်လာစာ450ရနေပြီးတော့2000ခုနှစ်မှာလာစာ1500ပေါ့1500နေပြီးမှခု2000ခုနှစ်နောက်ပိုင်းမှာကျတော့အဲ1000ဝဲအဲအဲ့ကနေတဖြည်းဖြည်းတက်လာပေါ့ဟုတ်ဟိုဟိုအုတ်ခွက်တက်ကြကြီးအစင်အထီကို2000 3000ပေါ့ဒါပေမဲ့လောက်လာဆိုတော့2000 3000ပေါ့နော်အုတ်ခွက်တက်ကြကြီးကို2000 3000မလောက်ဘူးမလောက်ဘူးမလောက်တဲ့အခါကျတော့ပြန်ကြည့်တယ်ဒီကတမင်တက်တက်အဲ့ပါလောက်ထားတာလို့ကိုကတော့တန်တရားကြတာမဟုတ်တကယ်ကိုလောက်ခဲ့တာပေါ့နော်ဘာကြောင့်လောက်ခဲ့ရလဲဆိုတော့ကျွန်တော်တို့ဒီအစိုးရဝန်တန်းတွေကဟိုတနိုင်ငံလုံးအတိုင်းအတာနဲ့ကြည့်လိုက်ရင်အကုန်လုံးကအကျင့်ပြတ်ချက်ဆက်ချချတာကြီးပြီနော်ကတ်စတမ်ပဲဖြစ်ဖြစ်လေတက်ပဲဖြစ်ဖြစ်ရေးတက်ပဲဖြစ်တနိုင်ငံလုံးဝန်တန်းတွေကိုဟုတ်တယ်ဟုတ်တယ်အကျင့်ပြတ်ချစားအောင်ဒီလက်ဆောင်နေပြီပဲဖန်တီးနေဘာကြောင့်လဲအဲ့လိုဖြစ်အောင်လုပ်လဲဆိုတော့တန်းရွှေခစ်ကလည်းသူတို့တန်းရွှေနေဝင်ဟုတ်တယ်မနေဝင်တန်းရွှေခုနမင်းအောင်လိုင်းဆက်ဆက်ဒီစစ်ကောင်းဆောင်တွေကသူတို့ခိုးလာတာသူတို့ကြည့်ပဲခိုးတာမဟုတ်ဘူးတနိုင်ငံလုံးကအောက်ကလူတွေလည်းခိုးနေတာပဲဆိုတော့သိတယ်မလားအဲ့ဒါမျိုးဖြစ်အောင်လို့ရွေချက်ရှိရှိနဲ့ဟုတ်တယ်လို့ထင်တယ်ပေါ့နော်အဲ့တော့အဲ့
ခုနဟိုကျွန်တော်ပြည်သူတွေငတ်နေတယ်ဟာနဲ့ပတ်သက်ပြီးတော့ဒီပြင်သစ်က14ဆမြောက်ဘယင်လားမသိဘူးဗျာကျွန်တော်အမှတ်မှားရင်လည်းမှားပြင်သစ်ကပါဗျာဆရာကြီးတို့ကြားဘူးလားမသိဘူးပေါင်မို့မရှိရင်ကိတ်မုတ်စာပြောလိုက်လို့ဘယင်မျိုးဆက်ပြတ်သွားဘာဖြစ်လဲဆိုတော့ဘယင်ကမနှက်စာစားတယ်မနှက်စာစားနေတဲ့အချိန်မှာဘေးနာမူးမက်ကသာပြောတယ်တတိုင်းပြည်လုံးမှာစားစရာမရှိတော့ဘူးဟုတ်စားစရာပေါင်မုတ်တောင်မရှိတော့ပါဘူး။ तू အဲ့အချိန်မှာသမင်းစပွဲမှာစားကောင်းတောက်ပွင့်တယ်။မနဲ့စားစား။အာ तू ကြောက်ပြည့်စုံနေလေပြည့်စုံနေတော့ तू ကဘာပြောလဲ။အာပေါင်မုတ်မရှိကိတ်မုတ်စားကွာဆိုတော့ပြည်သူကအဲ့စကားပြန်ရောက်သွားပြည်သူကြားတယ်ဟုတ်။ရောက်ပြီးတဲ့အချိန်မှာအစပြေဒီအာနာရှင်ဘင်းရင်ဆိုတာအာနာရှင်ပဲလေ။တဥ္စမန်ဘင်းရင်ဆိုတာ။ဟောဘင်းမျိုးဆက်ကိုအမှဖြတ်ပါ။ဖြတ်တော့ဆိုလိုချင်တဲ့သဘောကခုနကပြောလို့ကျွန်တော်ခက်ကဘယ်လိုပုံစံလေးဖြစ်နေလဲဆိုတော့ဂျပန်လိုပဲ။ဟုတ်။ကျွန်တော်ငွေအခုလက်ရှိမြန်မာနိုင်ငံငွေတန်ဖိုးอ่ะဟုတ်ပဲဂျပန်ခင်မှာဆိုကျွန်တော်မမီပါဘူးဒါပေမဲ့စာဖတ်ရလေထောင်မလဲတဲကော့ဆိုတာဆရာကြီးလို့ကြားဘူးမှာပါဂျပန်ငွေဆက်ဘူးဘာတန်ဖိုးမှမရှိဘူးဟုတ်ဟုတ်ကျွန်တော်တွေးတယ်ဗျဒီဘက်ကကျွန်တော်ရငွေဆက်ဘူးတန်ဖိုးอ่ะတတ်အောင်တော့သူကလောက်မှာမဟုတ်ဟုတ်တယ်ဘာလို့မလုပ်လဲဆိုတော့လွယ်ကလေးရယ်နိုင်ငံမှာရှိနေတဲ့ပြည်ပမှာအလုံးလုံးနေတဲ့လူတွေရှိရယ်ဟုတ်နော်အဲ့ဒီလူတွေကဒီနိုင်ငံတွေကိုမြန်မာနိုင်ငံတွေကိုပြန်ဝင်လာဝင်လာတဲ့အချိန်ကျဘာလို့သူတို့အပြင်ကယူလာတဲ့နိုင်ငံခြားငွေတွေကိုထုတ်ချင်တိုင်းထုတ်လို့ရတဲ့ငွေဆက်ကူနဲ့လဲပေးတယ်။ဟုတ်။အဲ့ဒီနိုင်ငံခြားငွေတွေကတခြားဗဲနိုင်ငံမှာသုံးလို့ရတယ်ဗျာ။ဒီမြန်မာငွေဆက်ကူကဗဲနိုင်ငံမှာသုံးလို့မှမရဘူး။ဟုတ်တယ်။အဲ့တော့သူတို့ကကြိုက်လောက်ဝင်လာဒီထဲကတန်ဖိုးမရှိတဲ့ငွေဆက်ကူကြီးပဲထုတ်ပေးမယ်။ဟုတ်တယ်။ဘာလို့သူတို့နိုင်ငံခြားသွားတဲ့အချိန်ညာကဲဒေါ်လာတစ်တန်းဖြစ်ဖြစ်နှစ်တန်းဖြစ်ဖြစ်လင်းလေးတစ်ခေါက်သူကသူဗဟန်ကောက်မှာသူကအလိုက်ဘာသူသိမလဲ။ဟုတ်တယ်။အဲ့တော့သူတို့ဆွေးစင်မျိုးဆက်ကြည်ပွားဖို့ပဲသူတို့ကလုံပါမှန်တယ်အောက်ကလူစုအတွက်ကိုဟုတ်တယ်ကြည်ပွားဖို့တော့ထဲစဉ်းစားမှာမဟုတ်ဘူးဒီလူပေါ်မှာလည်းဘယ်တော့မှဒီစစ်တပ်ကဟိုစေတနာရှိခဲ့တာစေတနာရှိခဲ့တာမဟုတ်ဘူးဟုတ်အကြံတစ်ခုပေးမယ်နော်ဟိုကအခုဗီဒီယိုပိုင်းတစ်ခုကြည့်လိုက်လေလားဟိုစစ်တပ်တွေတစ်ချက်ကြီးတယောက်ပြောလို့လေမြန်မာငွေတစ်ချက်နဲ့ဒေါ်လာနဲ့ကိုညှိနိုင်မယ်ဆိုရောမျောလေးအဲ့ဒီအချိန်ဘယ်အချိန်ဖြစ်မလဲအာနာရှင်ပြုတ်ကျပြီးတော့တိုင်းပြည်ကိုစနစ်တကျပြန်ပြီးတော့သူတောင်းတဲ့အချိန်တိုင်းဖြစ်မယ်မှန်တယ်အများကြီးမကြည့်နဲ့စင်ကာပူဆိုတာလွန်ခဲ့တယ်ကနှစ်သေးတော့ငါးဖန်းရွာဟုတ်တယ်တတလေးပဲဟုတ်တယ်ဒါပေမဲ့ तू နှစ်20အတွင်းမှာဒါနှစ်20ဆိုတာဗာ ID ခင်မမဟုတ်နော်အဲနှစ်20တော့အဲ ID ခင်မဟုတ်တဲ့အချိန်တော့နှစ်20အတွင်းမှာ तू နိုင်ငံကြီးပွားရမယ်ဆိုရင် तू ကြွေးကြော်ခဲ့တာဟုတ်တယ်ကျွန်တော်ဒီဘက်ခက်က ID ခင် ID တော့မဟုတ်တော့ ICT ခင်ဖြစ်နေတဲ့အချိန်မှာကြီးကိုကြီးပွားရဗျာအဲ့နှစ်20မလို့ဘူးဗျာတို့တို့တက်တယ်ဒါပေမဲ့ကျွန်တော်နိုင်ငံလူတွေစိတ်သက်တွေတော့ပြောင်းလဲရမှာပေါ့ဗျာမှန်တယ်မှန်တယ်ဟုတ်အဲ့တော့အများကြီးထပ်ပြီးရဲ့ကြည့်ကြည့်ဗျာပြီးဒီကျွန်တော်နိုင်ငံ GDP အခုဆိုဟိုအာဆီယံအရှေ့တောင်အာရှမှာဖိတ်ဆုံးလားအောက်ဆုံးနောက်ကပြင်ကြီးဘယ်လောက်ရှက်ဖို့ကောင်းလဲဟုတ်လား GDP ဝင်ဝေးရတယ်တည့်ရမှာဘယ်လောက်ရှိ5000ဟုတ်တယ်ထိုင်းမှာအိန္ဒိချင်းနိုင်ငံတည့်ရဝင်ဝေးမှန်တယ်450 400နဲ့450ထားမြန်မာငွေနဲ့တော့5000နည်းနည်းပဲအစားစဲစားတော့ကွာဝါအမင်းအောင်လည်းဒါပေမဲ့ဟိုတလောကပြောလိုက်သေးရနော်မြန်မာနိုင်ငံရဲ့စီးပွားရေးဥမောလာအဲ့ဒါလည်းကျွန်တော်ဆက်ဆက်ပြီးတော့ကျွန်တော်တို့အဲအများဆုံးဒီဟိုပေါ့နော်နိုင်ငံထွက်ရင်အဓိကတရုတ်တို့အိန္ဒိယတို့အဲ့လိုမျိုးတွားကြကြတကယ်ချင်းတယောက်ပြောပြရအောင်နော်အဲကျွန်တော်လည်းအဲ့လိုကျွန်တော်မတွားခင်ပေါ့နော်အဲတကယ်ချင်းတယောက်ကပြောလဲဆိုတော့တကောအိန္ဒိယရောက်သွားအိန္ဒိယရောက်သွားတော့ခင်ဗျားတို့လာစာမေးတော့เนาะအဲ့တော့ကျွန်တော်တို့ဒီအချက်ကြီးလာစာက2သိန်းကျော်ပဲရှိရလေအချက်ကြီးလာစာ2သိန်းကျော်ပဲရှိရဟိုမှာအဲ့လိုပေါ့သူ့ရိုးနဲ့သူပေါ့เนาะအချက်ကြီးဆိုအချက်ကြီးအာတခြားဒီနီပေါ်လိုအိန္ဒိယနိုင်ငံသားလိုအဲ့လိုသူရတယ်ကစုထားကြရာလူအဆင်လိုက်မလို့အဲ့လိုအပေါင်းအသင်းနေနဲ့တွေ့ရင်တခြားနိုင်ငံသားမေးရပေါ့မင်းတို့လာစာဘယ်လောက်ရလဲဘာညာပေါ့မေးရဆိုလို့ရှိရင်ကိုယ်လာတော့လိန်ပြောရတယ်လေမပြောရဘူးဟုတ်တယ်ဟိုမှာသူရိုးရိုးတက်သားတယောက်ရဲ့ဒီအခြေခံ basic လာစားအဲ့အာနာမသိငယ်အချိန်ကလေးကသူကဒီမြန်မာငွေ15သိန်းလောက်ရှိတာဟုတ် basic လာစားကိုရ2သိန်းဆိုတာဒါအချက်ကြီးနော်တချက်ကြီးလာစား2သိန်းအခုသူတို့ဆိုပါတော့ဒီအပြင်ဝိုင်းပြောကြလို့သူတို့ဒီဒါတက်ဆွန်ဆံများဈေးတို့ပါညာတို့3သိန်းကျော်လောက်တော့တိုးပေးတာရှိရဲ့အတိုးပေးပါတယ်ဒါပေမဲ့အခုချွေဈေးကချွေးစီက350ကျော်ပါတယ်တွက်ကြည့်လိုက်လို့ရှင်ဘာမှမထူးဘူးပေါ့နော်ဟိုကစွန်းရဲ့တစည်းကိုအရင်တော့ကပဲဖိုးတောက်ကြပြောပါလဲ300ဖြစ်နေပြီဆိုတော့အခု900ကျော်နေဟုတ်တယ်အဲ့လိုမျိုးဖြစ်နေပြီဆိုတော့ဘာမှမထူးဘူးလေဟိုကျွန်တော်တို့ကဟိုသူတို့တွက်ကကြတော့ဒီ
မျက်လက်ပြလိုက်တယ်လို့ပဲအောက်ရှည်ကမသိနားမလဲကောင်းနေလိုက်လောက်တာပေါ့နော်ဟုတ်ပါတော့အဲ့တော့ तू อ่ะအခုကကုံစင်းဆုံးတက်ပြီးတော့အခွန်အနေပါမလားဆိုအခွန်မနေပါဘူးဗျာကျွန်တိုင်းပြည်မှာအခွန်ဆောင်နေရတာတမားတိုင်းပြည်ကြည့်ဗျာနိုင်ငံကြီးတွေအမေရိကန်ကြည့်မလားအော်စီကြည့်မလားတူတူမှာအခွန်ဆောင်ပြီးွားရင်ထားဗျာစနစ်အခွန်ဆောင်ပြီပြည်သူပါရတရားပေးတယ်ရတရားပေးတဲ့အချိန်တိုင်းကိုအခွန်ဘလောက်များများဆောင်ခဲ့တဲ့ပုံမူတည်ပြီးတော့ပင်စင်ပေးတယ်ဗျာအဲ့တော့အခွန်ဆောင်ကတိတ်ပြော်ဖို့ကောင်းအခုကတော့ပင်စင်မရတဲ့အပြင်69နှစ်တည်းပင်စင်မပေးရင်တော့အတင်းတေခိုင်းနေတဲ့သဘောမျိုးပေါ့ဟိုကရသားတွေကိုပါပင်စင်ပြန်ပေးတာနော်သူများတိုင်ပြရဟိုကိုရှိရအထက်ကလူတွေကိုပင်စင်ဟိုပတ်စံဘတ်ဂျက်မရှိတော့လို့မပေးနိုင်တဲ့အပြင် extension တွေလိုက်လိုက်ပြန်ဆွဲနေတာလေဒါပေါ့တော့ဟုတ်ဟုတ် extension ကစုကြီးကမြင့်နေတယ်ပေါ့3000ရောက်တယ်ဒါ3000တဲ့ဒါပေါ့နော်ပြုမှုမရှိဘဲနဲ့တောင်ပန်းဆောင်လို့ရှင်ဒါ compute လက်မှတ်နဲ့ဟိုစုကြီးမြင့်ဝင်3000ရောက်တယ်ဟုတ်အဲကျွန်တော်အဲ့ဒါကြတော့တွေးကြည့်အောင်နော်ဟိုဂျီယိုတက်နက်ပေါ့နော်အဲကျွန်တော်တို့တွေစမှုတာဟောသူကသူရှေ့ပြက်လက်ပြက်ပဲဖြစ်ဖြစ်ဟောစက်ရုံလုံးရုံတစ်ခုမှသွားပြီးတော့ဟိုညကင်းသွားဆောင်ဆိုတော့တစ်လအနည်းဆုံး2-3လောက်ရတယ်ဒီလိုရှိနေယူစက်တကသူတို့လှုပ်ရှင်တယ်လို့လှုပ်လိုက်တော့ဒါကြီးအားလုံးရဲ့တရားခါတော့မင်းအောင်နိုင်ပေါ့ဒီမင်းအောင်နိုင်အဲ့လိုရောကျွန်တော်တို့ဒီအာနာချန်စနစ်ကိုအမြန်ဆုံးတိုက်ဖြတ်မှာလားဟုတ်တယ်ဗျပြောင်းချေမုံးမှာပဲပြီးမှာဟုတ်တယ်အဲ့လိုဆက်ကျွန်တော်သွားလောက်လာအောင်ဆရာပုံနေတာပူစားအဖို့ရှိသေးတယ်။အေးပါ